ကျေးဇူးတော်အရှင်ဧကမဟာပဏိတာမိုးကုတ်ဆရာတော်ဘုရားကြီးမရပူရမြို့မင်္ဂလာရှိတာဓမ္မယုံကြီးဘော်တွင်ဆယ်ရက်တလ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဖြစ်ပျက်အိဋ္ဌဆဉာဏ်မှတပါကယ်မိသူမရှိနိုင်ဘူးတရားတော်ဘုရားရှင်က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 ဘု
Yeah.
ما شيء ده بقول عندي ما
Thank you.